မင်္ဂလာပါရှင်မင်္ဂလာပါမန်ကျေဟုတ်ကဲ့အဲ့တော့အခုဒီကချင်မဟာမိတ်အဖွဲ့ကနေပြီးတော့ဒီအပြည်တွင်းမှာရှိတဲ့ပြည်ထောင်စုလွှတ်တော်ကိုယ်စားပြုကော်မတီ CRPH ကိုအိတ်ဖွင့်ပေးစာပို့ရဲပေါ့နော်နောက်ဆုံးဒီအိတ်ဖွင့်ပေးစာမှာ CRPH ရဲ့ရည်တည်ချက်ကိုကချင်မဟာမိတ်အဖွဲ့အနေနဲ့ထောက်ခံကြောင်းကြေညာချက်ထဲမှာတွေ့ရပါတယ်အဲ့တော့ကချင်မဟာမိတ်အဖွဲ့အနေနဲ့ CRPH နဲ့ဟာဘယ်လိုပူးပေါင်းဆောင်ရွက်နိုင်ဖို့ရှိလဲရှင်ဟုတ်ကဲ့ကျွန်တော်ကလမ်းနီးပေါင်းစုံနဲ့ပါဝင်ဆောင်ရွက်လုပ်ရပါတယ်ခင်ဗျာကျွန်တော်ကချင်မဟာမိတ်အဖွဲ့ဆိုပေမဲ့ကျွန်တော်ကပြည်တွင်းမှာရှိတဲ့ကချင်အဖွဲ့အစည်းတွေအများကြီးနဲ့ချိတ်ဆက်မှုရှိပါတယ်ကျွန်တော်တို့ကချင်အမျိုးသားအနေဖြင့်တပေါင်းတဲ့ဒီ CRPH နဲ့လုပ်ဆောင်လာဖို့အစီအစဉ်တွေရောကျွန်တော်တို့အခုပမာဏအားဖြင့်ဒီဆက်သွယ်မှုလမ်းကြောင်းတွေဖွင့်ထားတာပေါ့ဒါပေမဲ့အဓိကဒီကချင် alliance အနေဖြင့်ကတော့ကျွန်တော်တို့ပြည်ပမှာအားစုအနေဖြင့်ရပ်တည်နေရဆိုတော့ CRPH ရဲ့ပြည်ပရေးရာနဲ့ပတ်သက်ပြီးမှအကြံပြုမှုပါဝင်ပြီးမှကျွန်တော်တို့ကူညီထောက်ပံ့လို့ရတဲ့အခြေအနေတွေမှာကျွန်တော်ပါဝင်ဖို့ကျွန်တော်တို့အခုဟိုဟာဆက်သွယ်မှုရှိပါတယ်ခင်ဗျ CRPH ကပြည်တွင်းမှာဒီစစ်အာဏာသိမ်းမှုကိုစန့်ကျင်ပြီးတော့ပေါ့နော်သူတို့အခုချမှတ်ထားတဲ့လမ်းစဉ်တွေကိုဖော်ဆောင်နိုင်ဖို့သူတို့ရည်တည်ရတဲ့အခြေအနေအခက်အခဲကိုဘယ်လိုမြင်လဲရှင့်2008 Constitution နဲ့ပတ်သက်ပြီးမှ CRPH ရဲ့ legitimacy ပေါ့နော်ဒီ2020ရွေးကောက်ပွဲကနေဆင်းသက်လာတယ်ဆိုတာကျွန်တော်ရေဘူးရအဖြစ်လက်ခံနိုင်ပါတယ်ဒါပေမဲ့အခုလက်ရှိပဂတိအခြေအနေကဒီ2008ဖွဲ့စည်းအခြေခံဥပဒေကိုဖျက်လိုက်ပြီးဆိုတော့အခုကျွန်တော်တိုင်းရင်းသားတွေအကုန်လုံးလိုလားတဲ့ဒီဖွဲ့စည်းပုံအခြေခံဥပဒေပေါ့နော်ဖက်ဒရယ်နဲ့ကိုက်ညီတဲ့အခင်းကျင်းရလာတဲ့အချိန်လို့ကျွန်တော်ယူဆတယ်အဲကြောင့်အခုဒီ CRPH ကနေပြီးတော့ဒီ Constitution အသစ်ရေးဆွဲလာတဲ့အချိန်မှာရောဖက်ဒရယ်တကယ်စစ်မှန်တဲ့ဖက်ဒရယ်ကျွန်တော်ပင်လုံကတိကဝတ်နဲ့ဟတ်ဆက်ပြီးမှပင်လုံကဒီစိတ်ဓာတ်ကိုအခြေခံတဲ့ဖက်ဒရယ်ပြည်ထောင်စုဖြစ်ပေါ်လာရေးပေါ့နော်အဲနှစ်ခုကနေပြီးတော့ကျွန်တော်က CRPH ကရောဖွင့်ဟလာတယ်ဆိုတော့ဖြတ်သိမ်းရေးနဲ့အာ Constitution Federal Constitution အသစ်ရေးဆွဲရေးအတွက်ဖွင့်ဟလာဆိုတော့ကျွန်တော်ကကြိုဆိုရမှာဖြစ်ပါတယ်ခင်ဗျအဲ့တော့ CRPH ကိုအခုဒီဟိုကချင်အဖွဲ့အစည်းတွေပေါ့နော်အထူးသဖြင့် KIO လို့ကချင်လက်နက်ကိုင်အဖွဲ့အစည်းတွေနောက်အခြားတိုင်းသားလက်နက်ကိုင်အဖွဲ့အစည်းတွေရဲ့ဟိုထောက်ခံမှုအပိုင်းကိုဘယ်လိုတွေ့ရလဲရှင်အခု CRPH ရဲ့ရည်တည်ချက်ကတော့ထောက်ခံမှုကတော့ကျွန်တော်ကြားနေရပါခင်ဗျအများပိုင်းပေါ့နော်ကျွန်တော် KIO ပဲမဟုတ်ဒီကချင်မြို့သားအတိုက်အဝန်အများပိုင်းကတော့လက်ခံကြပါတယ်ခင်ဗျအဲ့တော့ CRPH ကအခုယာယီအစိုးရလည်းဖွဲ့မယ်အခုယာယီအစိုးရလည်းဖွဲ့ဖို့လုပ်နေတယ်အစင်လည်းစနေပြီဆိုတော့ဒီလိုသူတို့မှလည်းယာယီဝင်ကြီးတွေရှိနေပြီဆိုတဲ့အခါမှာအဲ့ဒီအစိုးရယာယီအစိုးရအားကောင်းလာဖို့ကြတော့ဥမာဟိုကမ်ဆန်တို့ဒီကချင်မဟာမိတ်အဖွဲ့လိုပြပမှာရှိတဲ့အဖွဲ့တွေနောက်ပြီးတော့အထူးသဖြင့်ဒီတိုင်းဒေသလက်နက်ကိုင်အဖွဲ့တွေအနေနဲ့ကြတော့ဘလို့အားကောင်းသူတို့ဘလို့ပံ့ပိုးပေးနိုင်တဲ့အနေအထားရှိနေရှင်အာကျွန်တော်တို့ဒီနိုင်ငံတကာနဲ့ဆက်ဆံရေးရေးနဲ့ပတ်သက်မှရောပေါ့နော်အခုကျွန်တော်ကနေပြီးတော့တီးတန့်ကနေအမေရိကန်ပြည်ထောင်စုအစိုးရနဲ့ရောပုံမှန်ဆက်ဆံရေးရှိတယ်ရှိတော့သူတို့ကလည်းလူလာတာတကယ်ညွန်ပေါင်းအစိုးရဆိုတဲ့ဟာမှာအကုန်လုံးပါဝင်ရေးမှုကသူတို့အလေးထားကြပါတယ်ဒီပါဝင်ရေးမှုကကျွန်တော်တို့ပါဝင်လာပြီဆိုရင် CRPH ရဲ့အတွက်ဖြစ်ဖြစ်ဒီ coalition government ပေါ့နော်အခုအစ်ပေါ်ပေါက်လာမယ့်အစိုးရအတွက်ရောအင်အားစုတစ်ခုဖြစ်ပါလိမ့်မယ်နိုင်ငံတကာရဲ့လည်းလိုက်လဲကြိုဆိုတဲ့အင်အားစုအစိုးရအစ်ဖြစ်လာနိုင်တယ်လို့ကျွန်တော်ကမြင်ရတယ်နောက်တစ်ခုကတော့ဒါပေမဲ့ကျွန်တော်တို့ကချင်မျိုးသားတွေအတွက်ကတော့အရေးကြီးတာကတော့တကယ်ဒီ Federal Guarantee ပေါ့နော်ဒီကျွန်တော်တို့အတွက်အာမခံနိုင်တဲ့ဒီစစ်မှန်တဲ့ Federal ကိုအာမခံနိုင်တဲ့အဆင့်ကတော့ကျွန်တော်တို့CRPH ကနေပြီးတော့ပြသရပါဖြစ်ပါတယ်အခုဆိုရင်ဒီမြန်မာနိုင်ငံမှာစစ်တပ်ဖွဲ့စည်းထားတဲ့အုပ်ချုပ်ရေးကောင်စီကနေပြီးတော့သူတို့ဆန္ဒပြသူတွေကိုအကြမ်းဖက်ပစ်ခတ်နှိမ်နင်းနေတဲ့နေရာမှာတနင်္လာနေ့ဆိုရင်ပေါ့နော်မြစ်ကြီးနားမှာသူတို့ပစ်ခတ်တဲ့အတွက်တိုက်ဆုံမှုတွေရှိခဲ့ပါတယ်ဆိုတော့ဒီစစ်တပ်ရဲ့ပစ်ခတ်နှိမ်နင်းမှုအပိုင်းကိုဟို KIO ဘက်ကကဘလို့သူတို့တုံ့ပြန်ဆောင်ရွက်နိုင်တဲ့အနေအထားရှိလဲရှင်ဟုတ် KIO KIO အဖွဲ့စည်းကနေကျွန်တော်တာဝန်ခံပြောဆိုမှုကတော့လုပ်လို့မရဘူးเนาะဒါပေမဲ့ကျွန်တော်ကတို့လို့ကြားရတာကတော့
ဒီစီးရဲလှုပ်ရှားမှုကတော့ရှိနေစင်းနေပါပဲအခုတည်တဲ့အတိုင်းပဲဒီချမ်းပီမြောက်ပိုင်းကချင်ပြည်နယ်အခြေအာတောင်ပိုင်းဘက်ပါကတော့စီးရဲတင်းမာမှုနဲ့လှုပ်ရှားမှုရှိနေတယ်နောက်ကယ်ယူကနေပြီးတော့လက်နက်ကင်လဲဆိုတော့တကယ်တုံ့ပြန်မှုဆိုတာလည်းကိုကစဉ်းစားလို့ရတာပေါ့အဓိကဘယ်လိုမျိုးတုံ့ပြန်လာလဲဆိုတာကနီလန်းပေါင်းစုံရှိတဲ့အထက်မှာလက်နက်ဂိုင်နဲ့နီလန်းနေရောမပါဘူးတော့ပြောလို့ခဲ့မယ်လို့ထင်ပါတယ်ခင်ဗျအဲ့ဒါဆိုလို့ရှိရင်တစ်ဖက်မှာကျတော့ဒီကင်ပီနယ်မှာဆိုလို့ရှိရင်ပေါ့နော်ဒီ KPA တို့ကနေပြီးတော့သူတို့ကင်ပီတို့ပြည်သူတွေဒီဆ ਿਆ နာသိမ်းမှုဆန့်ကျင်ဆန္ဒပြတာလမ်းမော်တွေထွက်ပြီးဆန္ဒပြတာတွေကိုသူတို့ဟိုလိုက်ပြီးတော့ပေါ့နော်ကာကွယ်စောင့်ရှောက်ပေးတယ်ပေါ့နော်သူတို့ဒီတပ်တွေနဲ့အဲဆိုတာကိုတွေ့ရတယ်ပေါ့နော်ဒီတပ်ပုံတွေမှာရောဗီဒီယိုတွေထဲမှာရောတွေ့ရတယ်ဆိုတော့ကချင်ပြည်နယ်မှာကိုထွက်ပြီးတော့ဟိုအဲ့လိုမျိုးဝေးရန်ပေးနိုင်တဲ့အနေထားရောဘယ်လိုရှိမလဲရှိပါဘူးခင်ဗျမရှိပါဘူးခင်ဗျ NCA မထိုးထား NCA တို့မဟုတ်ရင်တော့ငြိမ်းချမ်းရေးကာလမှာဆိုရင်KIA တို့ဆိုရင်ကျွန်တော်ဒီမစ်ချနာမနောကွင်းမှာဒီလက်နက်ကင်မှာဝင်လို့ရတယ်ဒါပေမဲ့NCA မထိုးထားဘူးဆိုတော့ဒီမြို့ဘက်ကိုလက်နက်ကင်မှာရောက်လာတဲ့ကောဒီစစ်ပွဲဖြစ်လာမှာပဲအစိုးရရတာကတော့တချို့ပြောကြတာပေါ့ကျွန်တော်ဒီ KIA ဒီ KIA ကနေပြီးတော့ဘာလို့မြို့မဝင်လာလဲဆိုတာမြို့ဝင်လာတဲ့အချိန်မှာဒီကျွန်တော်ရဲ့နိုင်ငံရေးအခွင့်အရေးအခုရဲ့ဆန္ဒပြမှုအခွင့်အရေးเนี่ยအကုန်လုံးပြောင်းလဲပါလိမ့်မယ်အဲပြောင်းလဲမှုအထိကတော့ခေါင်းဆောင်တွေကလည်းဒီစိုးရိမ်မှုရှိကြမှာပေါ့နော်အခုလို VOE မြန်မာပိုင်းကိုအချိန်ပေးပြီးတော့ပြောကြားပေးတဲ့အတွက်ကမ်ဆန်းကိုအများကြီးကျေးဇူးတင်ပါတယ်ရှင့်